ဒီနေ့လေးစားပါတော်မြွာပြည်သူညီကုံမလောင်များလုံးဝင်မင်္ဂလာပါခင်ဗျာမြွာပြည်သူများများဒီနေ့ဆိုရင်တော့68နှစ်မြောက်မြန်မာနိုင်ငံမိသက်သက်ဖွဲ့နေပဲဖြစ်ပါခင်ဗျာဒီနေ့မြန်မာနိုင်ငံမိသက်သက်ဖွဲ့နေမှာဆိုရင်တော့မိသက်သက်ဖွဲ့ကိုဂုံပြုတဲ့အနေနဲ့တရုတ်ပြခန်းနာများမိသက်ဆိုရင်တက်ကန်ဆိုရင်ပြတာချင်းခန်းနာများတို့ရောရုံတိုင်းဒေသကြီးမြန်ကုံမြို့နယ်မှာရှိတဲ့မြန်မာနိုင်ငံမိသ
ဖွဲ့နေခန်းနာကိုတော့နည်းနည်း9နာရီချိန်မှစတင်ခဲ့ပြီးရှောင်းတိုင်းဒေသကြီးဝန်ကြီးချုပ်ဦးမြင့်စွေနဲ့အစိုးရဖွဲ့ဝင်ဝန်ကြီးများမြန်မာနိုင်ငံမိသက်သက်ဖွဲ့ဌာနချုပ်နဲ့ရှောင်းတိုင်းဒေသကြီးမိသက်သက်ဖွဲ့တို့မှတာဝန်ရှိပုဂ္ဂိုလ်များမိသက်သက်ဖွဲ့ဝင်များဖိတ်ကြားထားတော်ဧည့်သည်တော်များစုံလင်စွာတက်ရောက်ခဲ့ကြပါရခင်ဗျာ ဤတပ်ဖွဲ့အနေနဲ့တော့စောစောမှလွတ်ဆောင်ခဲ့တာတွေတပ်ဖွဲ့ဝင်တွေအများကြီးရှိပါတယ်နိုင်ငံတော်ချင်းမြင့်တဲ့ဘွဲ့တစိတ်တွေရရှိခဲ့တာတွေအများကြီးရှိပါတယ်။200ကျော်သွားပါပြီ။တို့တွေကတို့ပြည်သူတွေအတွက်ဆိုရင်တို့မိလောင်မှုအမျိုးမျိုးရှိပါတယ်။နောက်ဆုံးတို့မိဖို့မိတို့ပော့ဆာမိတို့စသဖြင့်ပေါ့နော်လျှက်စစ်မိတို့တောမိတို့တောင်းချန်သူရှို့မိတို့နော်ဒီလိုမူကျုပ်ပြစ်တဲ့စကားအစပေါ့လေမိလောင်မှုအမျိုးမျိုးရှိတဲ့အနေမှာတို့ဒီလူတွေရဲ့ပေါ်ဆာမှုကြောင့်လောင်တဲ့အကျင့်ရကများပါတယ်တို့နိုင်ငံမှာလောင်ဒါကြောင့်ဒီလိုပေါ်ဆာမှုတွေအတွက်မိလောင်ကြောင်းမှုတွေမဖြစ်အောင်လို့တို့မိသက်တက်ဖို့ရနေပြီးတော့တို့ပြည်သူတွေကြမှာဟောပြောသေးဥပြတာတွေနောက်လက်တွေသေးဥပြတာမျိုးတွေနောက်ပြီးတော့ကျောင်းတွေမှာပညာပေးဟောပြောပေးလုပ်တာမျိုးတွေနောက်ဈေးတွေမှာမိဘကဝေးစစ်ဆေးတာတွေသေးဥပြတာမျိုးတွေစီစံကြီးတွေမှာနောက်မိဘကဝေးစစ်ဆေးတာတွေသေးဥပြတာတွေတို့အထက်မြင့်ဆောက်ဦးတွေဆောက်တာအစတို့မိသက်တက်ဖို့ရစီကဥပဒေနဲ့ညီရတဲ့ဟာမျိုးပဲတို့ကဆောင်ရွက်နိုင်မှုလူတွေအသက်အန္တရာယ်မရှိအောင်လို့ဒီလိုမျိုးဆောင်ရွက်နေတာလည်းရှိပါတယ်အဓိကတော့အင်းနဲ့အင်းတွေမှာအဓိကမိလုံဖြစ်တဲ့အကြောင်းရင်းကတော့85ရာနှုန်းကျော်ကလူတွေပော့ဆတာအကြောင်းရယ်နောက်ပြီးတော့သတိမမှုလို့ဖြစ်တာတွေအကြောင်းကအခြေရင်များပါတယ်မိလောင်မှုကဒါကြောင့်သတိမမှုတော့ကိုမျိုးတော်မမြင်ဘူးသတိမမှုတော့နော်သတိမမှုကိုမမြင်သတိမမှုတော့မျိုးတော်မြင်တယ်ဆိုတဲ့စကားပုံလိုပဲအလုံးသတိဝိရိယရှိကြတယ်လောက်ဆောင်ရဖို့လိုပါတို့ကဒီလိုမျိုးဖြစ်ဖို့အတွက်တို့အရင်တုန်းကလည်းမတူဘဲနဲ့တို့အခုဆိုပြည်ထောင်ဝင်ကြီးအန္တရာယ်အောင်ရောက်ချလာတဲ့ခါမှာတို့ဒီမန်ချက်တာဝန်ကြီး၄ရက်နဲ့ထားပြီးဆောင်ရွက်ပါတယ်အဓိကတော့နံပါတ်၁ကတော့မိဘလုံချိုးရေးပါနံပါတ်၁ကတော့သဘာဝဘေးအန္တရာယ်ကာကွယ်ရေးပါနံပါတ်၃အချက်ကတော့ရှာဖွေကယ်ဆယ်ရေးပါနောက်နံပါတ်၄အချက်ကတော့ပြည်သူ့အကျိုးပြုဆောင်ရွက်ရေးလုပ်ငန်းဖြစ်ပါဟိုရင်တို့မိသက်တက်ဖွဲ့ကမိသက်တဲ့လုပ်ငန်းတစ်ခုတည်းမဟုတ်တော့ဘဲနဲ့ဒီလိုမျိုးရှာဖွေကယ်ဆယ်လုပ်ငန်းတွေသဘာဝဘေးအန္တရာယ်ကာကွယ်လုပ်ငန်းတွေပြည်သူ့အကျိုးပြုလုပ်ငန်းဆောင်ရွက်ဖို့ဆိုတဲ့ရည်ရွယ်ချက်တွေပါပါဝင်ပြီးတော့ချမှတ်ဆောင်ရွက်ခဲ့တာဖြစ်ပါတယ်။အဲဒီမှာလည်းဒီမိဘလူကျုံရေးဆိုတဲ့အပိုင်းမှာလည်းတို့ကမိဘလူကျုံရေးမှာမိဘသတိမှုရေးဆိုတာပါပါတယ်။မိဘသတိမှုတာလူတွေကနေပြီးတော့မိလုံးဝမလောင်အောင်လို့ဒါလူတွေသတိမှုနိုင်အောင်လို့တမအောင်ဆုံးပညာပေးဟောပြောတာတွေသရုပ်ပြတာတွေတို့ကဟိုမိလောင်ကလေးပင့်ဆိုပေမဲ့လို့တို့တွေကမိသက်တက်ဖို့ဝင်နေရမိမလောက်အောင်လို့နော်လေနဲ့နှိမ့်တက်နေတာပါလေနဲ့နှိမ့်တက်တယ်ဆိုတာတို့ကဟောပြောဝေးတွေလှုပ်ပြီးတော့နော်လေကုန်ခံပြီးတော့ဒီလိုမျိုးဟောပြောသေးဥပြတယ်လူတွေကိုအသိပညာပေးတယ်နော်ဒီလိုမျိုးကိစ္စတွေနဲ့တို့ကခုနပြောခဲ့တဲ့အတိုင်းပါပဲကျောင်းနေရအစနော်ဈေးတွေပါမကြံအကုန်လုံးကျောင်းသားတွေဆိုရင်ကျောင်းသားတရားတိသွားလို့ရှိရင်မိသားစုတရားဒီကလေးတွေကနေအကုန်ပြန်ပြီးတော့ဟိုဒီကလေးရွယ်စားကြီးတဲ့အထိဒီအသိပညာရသွားမယ်သူတို့မိသားစုမိဘတွေလည်းသူပြန်ပြောမယ်မိဘတွေမှားနေတာဆိုကလေးဆိုတာကနော်အမနာတာဘူးပြောတတ်တဲ့အမျိုးအစားဆိုတော့ဒီလိုမျိုးဖြစ်လာအောင်လို့တို့ကចောင်းပညာပေးရအစားတို့ဟောပြောဆောင်ရွက်တာနေဖြစ်ပါတယ်မိဘကျူတင်ကောင်းရဲဆိုတာကတော့တို့ကအမှန်တော့ခန္ဓာတိဆောက်တာပါပဲမိဘကျူတင်ကောင်းရဲမောက်ကောင်းလို့ရှိရင်လောင်နေတဲ့မိသေးသေးလေးကအကြီးဖြစ်မလာတော့ဘူးအိမ်မှာရှိတဲ့မိသက်အိမ်တိုင်းမှာမိသက်စေဘူးဆောင်ထားမယ်ဆိုလို့ရှိရင်ရှိတဲ့မိသက်စေဘူးလေးနဲ့တစ်ချက်ကလေးပက်လိုက်တာနဲ့နော်ချက်ချင်းမိအသေးလေးကနေအကြီးဖြစ်မလာတော့မှမိကငိမ့်သွားမှဖြစ်ပါတယ်မိသားလောင်စောင့်နေမယ်ဆိုရင်တော့ဒါမိကကုန်ပါပါပဲကြေးလက်ဒေသတွေဆိုရင်ပူဆိုးပါတယ်လမ်းဘက်ဆက်သွေးရလည်းမကောင်းဘူးလောင်စားပစ္စည်းတွေကလည်းများတယ်အဲ့လိုမျိုးအချိန်မှာလမ်းတွေကမကောင်းတဲ့အတွက်မြို့နယ်လည်းအလန့်ကွာဝေးတယ်ဒါမျိုးဆိုရင်ပြီးလောင်မှုတွေကကြီးတတ်ပါတယ်ဒါကြောင့်ကြေးဝါတွေကအစမြို့ unit ကဝေးပစ္စည်းတွေထားရှိပြီးတော့နော်ကိုအကူကိုညှိတဲ့နိုင်မယ်ဆိုလို့ရှိရင်ဒါမြန်မာနိုင်ငံမီးလောင်မှုအကြီးကြီးဖြစ်မလာနိုင်တော့ပါဘူးအခမ်းအနားစတင်ချိန်မှာတော့ရောင်တိုင်းဒေသကြီးဝန်ကြီးချုပ်ဦးမြင့်စွေမှ68နှစ်မြောက်မြန်မာနိုင်ငံမီးသက်တပ်ဖွဲ့နေအတွက်မိန့်ခွန်းပြောကြားခဲ့ပါတယ်ကိုသာကမီးလေလေ
ဒီနေ့ပြတဲ့66နှစ်မြောက်မြန်မာနိုင်ငံမိသားတပ်ဖွဲ့နေရာတေးဦးပြကွက်ကလေ့ကျင့်လာတော့လေ့ကျင့်ရတာပေါ့နော်ကျိုးတင်းစီစဉ်လာတော့မဟုတ်ကျိုးတင်းစီစဉ်လာမဟုတ်တော့ဘာလို့ရွေးလာလဲဆိုတော့ဒီလုပ်ငန်းတွေကဒီပြကွက်ပြမှာလေ့ကျင့်ခြင်းစီစဉ်ခြင်းမဟုတ်ဒါမြန်မာနိုင်ငံမိသားတပ်ဖွဲ့ကသူကတတ်မှတ်တဲ့တန်တန်းတွေသူကတတ်မှတ်တဲ့ရည်တည်ခြင်းကာလတွေမှာမြန်မာနိုင်ငံ
ဒီဘေးလုံချုံကြီးမြန်မာနိုင်ငံတော့တဘာဝဘေးအန်တည်းကျိုးတင်ကာကွယ်ရေးနံပါတ်၃ကရှာဝေကစားရေးနံပါတ်၄ကပြည်သူ့အကျိုးပြုဆောင်ရေးအဲနံပါတ်ဒီမှာချက်တစ်ဖြစ်တယ်ဒီဘေးလုံချုံရေးဆိုတာဒီဘေးတရီမူရေးမိဘေးကျိုးတင်ကာကွယ်ရေးမြင့်တိုင်အပိုင်း၃ပိုင်းကိုဆိုလိုခြင်းဖြစ်တာပေါ့နော်ဒါတွေကမိသားတပ်ဖွဲ့တစ်ခုတည်းလုံးလို့မရပြည်သူလူထုတွေကိုယ်လုံးပါမှာရမဆိုမိသုံးဆွနေကြ
ตบ่าวว่าเบี้ยเนี่ยจูเรียนกากวยซื้อราก็เป็นเนี่ยไปทางเงินไปดีตามมาชิบวายปอปอลิชิเดชินเนี่ยข้างกันนะเดเนี่ยดีบ่มาเลี้ยงเมียนต้มเมียนสองวันนั่นสิเดเต็นสูบพวกไปดอมมาชาวบุกเกษตรอีกพวกนี้จะสองวันได้บ่แต่ว่าชาวบุกเกษตรอีกพวกชาวบุกเกษตรอีกพวกมาเลยเป็นลมอยู่เบี้ยอุบะอันเดียดีเป็นตุลุ่ยจงละจงละเนี่ยมันงั้นมาเดี๋ยวมันงั้นก็มาจงละจงละชิบวายปอปอลามันสูรุ่ยเชียงทั่วกว่าสี่มันข้างกว่าเบี้ยเชียงเนี่ยเด
ဖွဲ့စည်းပဲဖြစ်တယ်လက်ကျင့်နဲ့တပ်ဖွဲ့လက်ကျင့်နဲ့ဦးစီးပဲဖြစ်ပါတယ်
ဒီနေ့ကျွန်တော်တို့ရဲ့ဒီအစီအစဉ်ကိုတင်ပြပေးခဲ့တာကတော့ကျွန်တော်တို့ရဲ့ဒီအစီအစဉ်ကိုတင်ပြပေးခဲ့တာကတော့ကျွန်တော်တို့ရဲ့ဒီအစီအစဉ်ကိုတင်ပြပေးခဲ့တာကတော့ကျွန်တော်တို့ရဲ့ဒီအစီအစဉ်ကိုတင်ပြပေးခဲ့တာကတော့ကျွန်တော်တို့ရဲ့ဒီအစီအစဉ်ကိုတင်ပြပေးခဲ့တာကတော့ကျွန်တော်တို့ရဲ့ဒီအစီအစဉ်ကိုတင်ပြပေးခဲ့တာကတော့ကျွန်တော်တို့ရဲ့ဒီအစီအစဉ်ကိုတင်ပြ
ပြည်သူများအများဟုတ်တင်ဆက်ပေးကြတာဆိုရင်တော့66နှစ်မြောက်မြန်မာနိုင်ငံမိသက်သက်ဖွဲ့နေဂုံပြုထိမ့်မှတ်နေတဲ့တရုတ်ပြည်ချင်းခန်းနာနဲ့မိသက်ဆောင်ရဲ့များပြတာချင်းတက်ခဲဆောင်ရဲ့များပြတာချင်းခန်းနာများကိုမြန်မာပြည်သူရှိစေဖို့တင်ဆက်ပေးကြတာဒီပါခင်ဗျာဆက်လက်ပြီးတော့လည်းဒီလိုစီစဉ်အောင်များစွာရဲ့ဟုတ်တင်ဆက်ပေးတော့မှာမဟုတ်မြန်မာပြည်သူညီကိုမောင်နှမများလုံးမဲ့ဆောင်မြောက်ကြည့်